တ်ခုံပြောခြင်းနဲ့လူတွေနေလို့အနေနဲ့ငါတို့ရဲ့အချစ်ကြောင့်ပဲလိုင်းရှာလုံးနေလဲဘယ်နာမှာဘယ်စီခေါ်နာနေမင်းလေးတွေ့ပြီလားဟဲ့စဉ်းစားကြည့်ပါအုံးလေးဂျင်မာသစ္စာကြရီနဲ့ချေခဲ့ဘူးပဲအချိန်မှနားလည်မှုတွေလွယ်ငါတို့ပဲသဲခွဲမယ်ဒုလိုအပ်နေတဲ့ကျွန်တော်တွေဘယ်မှရှာတွေ့မလဲဘဝနဲ့ချစ်ကိုလဲဖို့စိတ်ချမဲ့ချစ်အားရှာတဲ့ယုံကြည်ပါညီမလေးဘာလဲမင်းတည်းရမောတဲ့Down there.